ဒီပြည်သားတဲ့အမေဝမ်းသာပါလေသမီးကိုလည်းအမေငငယ်ကလေးကနေဒီလိုမျိုးတတ်မအောင်ဒီလိုမျိုးညှင်းချအောင်မွေးပြီးလို့အမေကိုကျေးဇူးတင်ပါတယ်သမီးကနေပြီးတော့ငငယ်ကလေးကနေမိဘရဲ့ဟိုမေတ္တာစေတနာကိုနားမလည်ခဲ့တဲ့အချိန်မှာမိဘကိုပြန်ဩခဲ့မိတယ်ပြန်ပြောခဲ့မိတယ်အဖေကိုလည်းဒီနေရာနေတောင်းပန်ပါတယ်လို့သမီးကအန်တီတွတ်တော့အနီးအတွက်ဆိုတာကသူ့မောင်လေးရဲ့အတွက်သူကအမကြီးအမိရပါ Miss Universe Eva Jano ဒီအိမ်မက်ဒီပြည်သားတဲ့အမေဝမ်းသာပါလေသမီးကိုလည်းအမေငငယ်ကလေးကနေဒီလိုမျိုးတတ်မအောင်ဒီလိုမျိုးညှင်းချအောင်မွေးပြီးလို့အမေကိုကျေးဇူးတင်ပါတယ်။ပြီးတော့သမီးကိုအများကြီးချက်ပေးရအဖေကိုလည်းကျေးဇူးတင်ပါတယ်ဒီနေရာနေမျိုးလည်းကျေးဇူးတင်ပါတယ်။အမေဆိုအဝေးကနေလာခဲ့ရတာဟိုအမေကသမီးတို့ဟိုမန္တလေးမှာထားအမေကလာရှုမှနေရများတယ်ပေါ့နော်။အဲ့ဒါအောင်မှဒီတိတကူတကလာခဲ့ရတာပြီးတော့ဟိုဒီရောက်တော့လည်းလက်မကဟိုဝယ်လို့မရဘူးပေါ့နော်အမေကဝယ်တာနောက်ကျသွားတယ်။နောက်ကျသွားရဲ့ဆိုညာတော့အတွက်ရောက်နေပြီသူရောက်နေပြီဟိုလက်မှတ်ကလည်းမရအောင်ဆိုတော့ဘယ်ကနေရှာလို့ရှာရမှမသိဘူးပေါ့နော်ဟိုတမဲအကန့်ကောင်းဆိုတာနဲ့တုံးဆောင်ရပါတော့ပေါ့နော်အားကြောင့်မို့လို့သူဒီပွဲတွေကိုလာနိုင်တာပါဟိုကျေးဇူးများတယ်ဒီလိုကဘလောက်ရအောင်တန်ဖိုးရှိခဲ့ရလဲအတက်ရမရှိနေပြောပြပါအန်ဒီယာအန်ဒီယာကျွန်တော်ဟိုဘယ်လိုပြောမလဲနော်တမီအဲ့လိုမျိုးဒီလိုမျိုးလောကမှာအရန်ပင်မမှာဆိုရတဲ့အနီးသဘောမတူဘူးအဲ့လိုမျိုးအလိုဘေးကနေပြောမှသူအားဖြစ်ချင်းပြီးဒါစ조사နေရတဲ့အခါမှာအန်တီဝမ်းတာပါရဲ့သူရဲ့조사မှုကိုသူအမြဲတမ်းမေးရအနိမသတိ3ယောက်ရှိရဒါလေးမျောင်းနဲ့သူအကြီးဆုံးတော့သတိပေါ့နော်မေးသတိကိုချစ်ရလားသတိကိုချစ်ရလားဆိုရတာမေးဒီကနေဖြေပါမယ်မေးပေါ်မှာသတိကအချက်ဆုံးမှာသူဒီသောသတိလေးလည်းဖြစ်တဲ့အခါမှာမေးကလည်းဝမ်းတာပြီးဒီဖြစ်ကြကြတာပေါ့နော်သာမီဝမ်းနေဝမ်းသာပါတော့သမီးတွေတအားကြိုးစားလာတဲ့အချိန်မှာဒီလိုမျိုးရသားတဲ့အတွက်အရင်ဝမ်းသာပြီးဝမ်းနေမိရဲ့အဲ့လိုမျိုးမိမိနဲ့ပဲအမှတ်ရလေးဆိုတော့ဖေးတော့ဗောဒီကနေပြောပြပါဖေးရတော့တိုင်းကြည့်နေတယ်ဆိုတော့လေပြောပြပါအဖေကတော့အရင်ယူပြီးတော့မှာပေါ့နော်အဲ့လိုအရင်ကြိုးစားတဲ့လူပါအဖေကဟိုသမီးကိုဆိုရင်လည်းအမြဲတမ်းငယ်ငယ်ကလေးကနေအရင်စူပူချိန်မောင်းတဲ့အဖေပေါ့နော်ဟိုအမြဲတမ်းသမီးကနေပြီးတော့ငယ်ငယ်ကလေးကနေမိဘရဲ့ဟိုမေတ္တာစေတနာကိုနားမလည်ခဲ့တဲ့အချိန်မှာမိဘကိုပြန်ဩခဲ့မိတယ်ပြန်ပြောခဲ့မိတယ်အဖေကိုလည်းဒီနေရာနေတောင်းပန်ပါတယ်လို့ဟိုသမီးတိတက်ပို့ပြီးတော့ကောင်းမွန်တဲ့လူတယောက်ဖြစ်အောင်ကြိုးစားပြီးတော့နေမှာပါလို့အမေကအဖေကိုကတူဖေကတော့သူ့ဖေကတော့သူ့ကိုသားသမီးကြီးရဲ့မှာအနှိုင်းမဲ့ပါအားလုံးပေးဆက်ပြီးတော့သူ့ဘဝ22နှစ်ကလေးကအလီနဲ့ရပြီးတဲ့အခါမှာသူ့ကိုဘဝသူ့ကို3ယောက်နေပဲသူ့ဖေကသူ့ဘဝကိုပေးဆက်ထားတာသူတို့ပြရတော့သူတို့တော့အတွက်အနိုင်မဲ့ပဲပညာတတ်ဖြစ်အောင်လူကောင်းဖြစ်အောင်ပေါ့နော်လောကကြီးမှာလူတွေအလဲမှာဟိုပြောရမယ်ဆိုရင်တော့ပေါ့နော်ဒီလူသားတိုင်းမှာရှိတဲ့အရာတွေကောင်းမွန်တဲ့အကျင့်စရိုက်တွေဇာတိတမပြတ်ပြားမှုတွေကိုအမြဲဆုံးမပြီးတော့တွင်တင်ပြီးတော့သင်ကြားပေးတဲ့အဖေပါသူကိုယ်တိုင်ကလည်းတကယ်ဇာတိတကောင်းမွန်တဲ့အဖေမျိုးပါအဲ့လိုအဖေမျိုးရထားတယ်တော်လည်းအမတော်ကိုယ်တိုင်အကုန်ယူပါရဲ့ရှင်။အမီရောဒါအလှမဲ့ဖြစ်ချင်းကတော့အိမ်မငယ်ရောရှိခဲ့သလား။မရှိခဲ့ပါဘူး။ဒါတမီးလေးကိုကြာမှဒါအလှမဲ့ဖြစ်စီခြင်းပြီးတော့ဒါတရဖူဆောင်းတည်ခြင်းနဲ့ဆန္ဒရှိခဲ့တာပေါ့နော်။ तू အရန်ဖြစ်ချင်းနေတဲ့အတွက် तू ဆန္ဒပြည့်စီခြင်းတာပါ။ဒါမဲ့အမေကငငယ်ကပူလာပါတယ်နော်တမီးထက်နော်။ခုလည်းလာတာပဲ။တမီးကအန်တီအတွက်ဘလို့အားမလို့ဖြစ်စီခါလေးလည်းပြောပြပါဦး။တမီးကအန်တီအတွက်တော့အနီးအတွက်ဆိုတာကသူ့မောင်လေးရဲ့အတွက်သူကအမကြီးအမိရပါသူ့မောင်လေးကသူအရန်ချစ်ပြီးတော့ခါကြသူ့မောင်လေးကိုတအားကြည့်ရဲ့ကလေးမျိုးပါသမီးရဲ့အဲဒါဒီမလေးကရှေ့ဆက်ပြီးတော့ကိုယ့်ရဲ့ credit အတွက်တော့ကိုယ့်ရဲ့မိသားစုရဲ့အမေအဖေတွေတော့ဘယ်လောက်ထိအောင်ကြိုးစားကောင်းအောင်ပြောပြပါတော့အများကြီးကြိုးစားမှာပါအမရာမှာမောင်လေးနှစ်ယောက်ရှိတယ်ပေါ့နော်အမရာမောင်လေးနှစ်ယောက်ကိုလည်းအမရာဒီအမရအမေလိုမျိုးအမရတို့ကိုစောင့်ရှောက်တယ်လို့ချက်တယ်လို့မျိုးအမေအဖေမရှိတဲ့အချိန်မှာလည်းစောင့်ရှောက်ပေးနိုင်တဲ့အမကောင်တစ်ယောက်ဖြစ်အောင်ကြိုးစားသွားမှာပါဟုတ်ဟုတ်ညီမလေးဒီနေ့ဒါဒီနေ့တော့ရေတရဖူလေးစောင့်လာရတော့လေဒါဒီဖက်လည်းပြောပြပြပါမယ်ဒီပြည့်ပေါ်လာဒီစိန်နှန်းတော့တရဖူစောင့်ထားတာတော့အမရအရန်ကုန်ယူပါတယ်အမရအရင်ကတည်းကနေပြီးတော့မှဒီစိန်နှန်းတော့ ਨੇ အတူတူလက်တွဲအလုပ်လုပ်ပူပါတယ်ဘာလို့အမရတို့ရှောက်ပူတဲ့ရှိုးပွဲတွေအကုန်လုံးမှာပေါ့နော်စိန်နှန်းတော့ sponsor ပေးပြီးတော့မှအမရတို့စိန်နှန်းတော့ကအော် jewelry လေးတွေကိုဝတ်ဆင်ပြီးတော့မှအမရတို့ရှောက်လန်းပူပါတယ်ဟိုစိတ်နှန်းတော့ပစ္စည်းရပါတော့စ
ိတ်ချယုံကြည်ရပြီးတော့ဒီဇိုင်းစမ်းပြီးလှပတည်တတ်တဲ့ပစ္စည်းတွေပါအခုလည်းစိတ်နှံတော့ပေးတဲ့ crown ကိုဆောင်းရလို့ပို့ပြီးတော့ဂုဏ်ယူမိပါတယ်ရှင်ဒီ Miss Universe မြန်မာ10နှစ်ပြည့်မှာဒီစိတ်နှံတော့ပေးတဲ့ crown ကိုဆောင်းဝင်ရတဲ့အတွက်လည်းအမရကိုကိုအရန်ဂုဏ်ယူပါတယ်နိုင်ငံကိုစားပြုအနေနဲ့တွားရောက်ရှင်ပြိုင်ရတဲ့အခါမှာလည်းအမရဒီထက်ကောင်းမွန်တဲ့ကြိုးစားမှုတွေနဲ့ဝင်ရောက်ရှင်ပြိုင်မှာတွားရောက်ရှင်ပြိုင်မှာလုပ်ကြည့်ပေးပါတယ်ရှင်အမေကအဲ့လိုပဲအနေနဲ့တတိတိကြည့်တယ်။အားတွေရောသမီးတွေရောဟုတ်လား။ဘာဖြစ်လို့လဲ။အနီရန်ချစ်လို့လား။အတိအကျသမီးတွေကလည်းသမီးလေးလို့လာမျိုးမျိုးလေးပဲ။အဲ့လိုဘယ်လိုအဲ့လိုတော့ညာရှိလားသမီးလေးလဲ။အတိရင်ကနှလုံးသားပေါ့။အတိရင်ကလည်းအတိရင်ကနှလုံးသား။အတိရင်တော့ဒါမီလေးအားပေးပေးကြတဲ့သူတွေတော့လည်းအစကားလေးတော့ပြောခဲ့ပေးပါဦး။သူတို့ကအရန်ချစ်ပါတယ်။သူတို့တအားအားပေးနေရတယ်လေတွေ့နေရတဲ့အတွက်အရန်ချစ်ပါတယ်သူတို့။ကျေးဇူးတင်ပါတယ်အကိုတို့ကိုလည်းကျေးဇူးတင်ပါတယ်အမရကောင်းမွန်မေးပေးလို့ကျေးဇူးတင်ပါတယ်ရှင်